ဝေစီယနာဂျာဗန်တလေရဏမန္နာလူတော်မင်္ဂလာစီကတိုင်းရဲ့စွာရှုမကြီးစရာသာသာလေးကိုစလွဲအုပ်ရှောင်းဝိစီမြန်းကချမ်းမြေကြီးနူစရာသမီးလေးကိုစီဝလီကရွှေနာသားတဲ့ပြည့်မြတ်လူတော်ပါဝေစီယနာဂျာဗန်ကလနဲ့ရဏမန္တလူတော်မင်္ဂလာစီကတိုင်းရဲ့စွာရှုမကြီးစရာသာသာလေးကိုစလွဲအုပ်ရှောင်းဝိစီမြန်းကချမ်းမြေကြီးနူစရာသမီးလေးကိုစီဘုံမလိကရွှေနာသားတဲ့ပြည့်မြတ်လူတော်ပါရမြရသာရွေးကကျင်းပါတဲ့အလူပွဲချင်းချင်းညံမစဲလွဲရတဲ့ရှင်မြဝဲမောင်နဲ့မဲရှင်တွေကမင်္ဂလာပေါင်းခညောင်းတို့ကလူတကာလူမသရာတွေပူတာပူမောင်မဲကြည်နူးဝမ်းသာစွာဒါနတို့အောင်လန်းထူဤသဘူးထဲမှာလူပြည့်ကျိုးနဲ့တဲ့လူတကာနဲ့လူမမောင်နှံမှာရသာရွေးကကျင်းပါတဲ့လူပွဲချင်းချင်းညံမစဲလွဲရတဲ့ရှင်မြဝဲမောင်နဲ့မဲရှင်တွေကမင်္ဂလာပေါင်းခညောင်းတို့ကလူတကာလူမသရာတွေပူတာပူမောင်မဲကြည်နူးဝမ်းသာစွာဒါနကိုအောင်လန်းထူဤသဘူးထဲမှာလူပြည့်ကျုံတဲ့လူတကာနဲ့လူမမောင်နှံမှာပြောလို့မဆုံးပြောင်းလေးချိုရွှေလူရှင်မောင်နှံမှာဓမိယနတ္တစေစေကျဲရဲ့ရှာပွေစူးစောင်းနေတဲ့စီပင်ဥစ္စာဘေးကဆိုကျဲလို့သာလူကုန်လဲမှာဘဝကိုတန်မိုးပြတ်နေတာအလူတကာကြီးအလူမကြီးရဲ့သာသနာတော်ကဝယ်ရူကုန်သိခါပြောလို့မ
ငါပြောဆုံးလေးပွဲဆုံးအောင်တင်ငါတာတယ်ဆိုင်ရပိုင်ရအရှင်အပေါင်းတို့
ရေစီပြောတန်ဝဲအမျိုးသမီးကလေးများပြင်းပြင်းစီရမူလာတယ်လေကာလာလာလို့ဝိုင်းဝန်းကူညီပြောလို့တာနေသူငတ်တဲ့အလူမို့လေအချီလို့မကုန်နိုင်လေလူတကာကြီးရဗျာလူတကာကြီးရပါဦးတပိတ်ကြီးပိုက်မှုပြောရှင်ကြီးအလူမကြီးဘာလို့အလူမကြီးဟုတ်ပါဦးသင်္ကန်းကိုပိုက်လာနောက်လိုက်ခါပီတိတွေတပုံကြီးချစ်သားမောင်ကမြင်းကြီးထမရွှေကြီးလေးကိုဆန်းချစ်တဲ့ငယ်လေးနာတာလို့လားအာရပါရလူနေတာလူကြီးနေရှင်လောင်းခဲ့တဲ့နေ့တာကကြောက်မကြီးရဲ့ပြောအလောက်စီသူရင်ရင်ခီကပြောအဖို့စီရတာတိခဲ့တဲ့ပြောဝိတာကကြောက်မကြီးရဲ့ပြောအလောက်စီသူရင်ရင်ခီကပြောအဖို့စီရတာတိခဲ့တဲ့ပြောအစီကောင်းတဲ့သဘောအသွေးမပြောင်းခဲ့တော့ရှင်လောင်းလဲပြောကြောင့်မကြီးရဲ့ပြောအလောက်စီသူရင်ရင်ခီကပြောအဖို့စီရတာတိခဲ့တဲ့ပြောဝိတာကကြောင့်မကြီးရဲ့ပြောအလောက်စီသူရင်ရင်ခီကပြောအဖို့စီရတာတိခဲ့တဲ့ပြောအစီကောင်းတဲ့သဘောသွေးမပြောင်းခဲ့တော့ရှင်လောင်းလဲပြောဒါနဆုစုကောင်းမှုပြုခဲ့တော့ကုကောင်းမှုတတိပြုတဲ့ပြောမာရတိကံပြီးတော့မှုတာလူခေါ်တဲ့ပြောလူတကာအလူမများရှိကြည့်မနောတိတိပြောအစေကောင်းတဲ့သဘောအသွေးမပြောင်းခဲ့တော့ရှင်လောင်းလဲပြောဒါနဆုစုကောင်းမှုပြုခဲ့တော့ကောင်းမှုတတိပြုတဲ့ပြောမာရတိကံပြီးတော့မှုတာလူခေါ်တဲ့ပြောအလူတကာအလူမများရှိကြည့်မနောပီတိပြောအစေကောင်းတဲ့သဘောအသွေးမပြောင်းခဲ့တော့ရှင်လောင်းလဲပြောဒီဝဲလေဒီရဲ့ပြောရခင်ခါတွေ့လာခဲ့တော့တပည့်စရာရဲ့ပြောမြမနဲ့ပြောမကွာတဲ့တော့အစီကောင်းတဲ့သဘောအသွေးမပြောင်းခဲ့တော့ရှင်လောင်းလဲပြောပြောရခင်ခါတွေ့လာခဲ့တော့တပည့်စရာရဲ့ပြောမြမနဲ့ပြောမကွာတဲ့တော့အစေကောင်းတဲ့သဘောတွေ့မပြောင်းခဲ့တော့ရှင်လောင်းလဲပြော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 
ဒေจิပကြုနာဧကမဒုတိယသတိယရောဝါရှိယကရောရောသုဝါကြောေဒီရာသတောဝါခာနိသေနိတိရေသေယဘုရားနိဗ္ဗာန်တော်မြတ်ကိုတော်မူကြကုန်သောတရားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာဥသောယရနာမြတ်ဆုံးမှာပေါတော်လေးတကွတရားသမားတော်ဝနေလကသရာယုကျလက်ဆုံးမွေးကံစေတနာယနေ့အလုဒါယကသာသနာဒါယကကြီးဝတ်တေအလုဒါယကသာသနာဒါယကမကြီးတော်ခေကျွေသာလုဒါယကကိုနိုင်လင်းသာလုဒါယကကိုသိစွာသမီးမသေသာမိသားစုတို့ပါမိမိတို့၏ရှင်နာဖြစ်သောသမီးရတာယရနာဒီဝါတို့ရှင်နာဖြစ်သောသာယရနာသူယရနာမြေယရနာသမီးယရနာသူမယရနာမြေယရနာတို့ကိုသင်ပြုခြင်းနာတာခြင်းဟုဆိုသောခန္ဓာဝေဒနာလူရခြင်းသည်ဟုသောကောင်းမှုကုသိုလ်ကံစေတနာတို့နှင့်နေလကွာဆရာသမားတို့အားရှိကိုဘုသောမှုမြောမနာဗတိဤနေခြင်းငါသာယနေ့ဇင်းနှင့်မြတ်အသက်ရှင်ခြင်းစေနာခြင်းချမ်းသာခြင်းကောင်းခြင်းဉာဏ်ပညာခြင်းဘုံသူဝါနိဘောတိခြင်းဟူသောကောင်းကျိုးတရားတို့နှင့်ပြီးဆုံးကြကုန်သည်ဖြစ်၍တထာတိလသုဒ္ဓသာကပညာဤသို့ဩတ္တမောသမယသာမိလောကံကတဝါသီလံဒေသနေဗန္တိယမံဝရမိတံဝတိတာနမောတတ္တနမောတတ္တနမောတတ္တသဝါတောအတ္တရောသမ္မာသမ္ဗုဒ္ဓတာနမောတတ္တသဝါတောအတ္တရောသမ္မာသမ္ဗုဒ္ဓံတရဏံကိသာမိတတယမိဗုဒ္ဓံတရဏံကိသာမိတတယမိဓမ္မံတရဏံကိသာမိတတယမိသံဃံတရဏံကိသာမိ